ကျွန်တော်တို့ကကချင်ပြည်နယ်နေ့လို့ပြောရင်တော့ကျွန်တော်တို့ကတမိုင်းဟိုတမိုင်းကိုပြန်နည်းနည်းခြေအားခံကြည့်မယ်ပေါ့နော်ကျွန်တော်တို့ကချင်ပြည်နယ်နေ့က1948နော်ပင်လုံးဟိုဂရီကိုဒီပင်လုံးမှာမဆွေးနွေးခင်မှာကျွန်တော်တို့ဒါကျွန်တော်တို့ဒါအမျိုးသားကောင်းဆောင်ကြီးနော်ကျွန်တော်လွတ်လပ်ရေးဖခင်ကြီးလို့ပြောပါတယ်ကျွန်တော်တို့ဘိုးကျောင်းဆောင်ကိုတိုင်းကချင်ပြည်နယ်မှာလာပြီးတော့ကချင်ပြည်နယ်ကဒါဟိုမြို့မြို့ဖားလေးနဲ့ညှိပြီးတော့ကချင်ပြည်နယ်ကောင်းဆောင်လေးနဲ့ညှိပြီးတော့အဲဖြစ်ပေါ်လာတဲ့ပြည်နယ်နေ့ဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ဒါဒီကချင်ပြည်နယ်နဲ့ပတ်သက်ပြီးတော့တမိုင်းကျောင်းနေပြန်ဖတ်ကြည့်ပို့ပြီးတော့ကျွန်တော်အနေနဲ့လေးလေးနက်နက်ထားပါတယ်အဲဒီအတွက်လည်းကျွန်တော်အနေနဲ့အများစွာကြိုးဆိုပါတယ်ဂုဏ်ယူပါတယ်ကိုကိုတန်းကလေဟိုကချင်ပြည်နယ်မှာလည်းနေတယ်ပြီးတော့ကချင်ပြည်မျိုးကျောင်းလေးဖြစ်တဲ့အတွက်ကြောင့်ပေါ့နော်အော်ဒီကချင်ပြည်နယ်နဲ့တော့မှပြောင်းလာပြပြီလားဆိုတော့ပေါ့နော်အဲအဲ့ feeling ကတော့ကိုဟိုစိတ်ချမ်းသာစိတ်ချမ်းမြေ့စရာပေါ့နော်အဲ့လိုမျိုး93နှစ်မြောက်တောင်ရောက်ခဲ့ပြီဆိုတော့ကျွန်တော်အနေနဲ့တကယ်ဝမ်းသာတယ်ပေါ့နော်မကြာခင်ဆိုလို့ရှိရင်ကျွန်တော်ရာစုနှစ်တစ်ခုတောင်ကျွန်တော်တို့ချင်ကပ်နိုင်တော့မှဖြစ်တဲ့အတွက်တကယ်ဝမ်းသာမိပါတယ်လို့ဒီကချင်ပြည်နယ်နေပါနော်အဲကချင်ပြည်နယ်နေမှာတော့လေဒီကချင်ပြည်နယ်ရုံတရားဝင်ရုံပိတ်ရဲ့အနေနဲ့တမတ်ကိုတမတ်ပေးတင်တယ်ပေါ့နော်တာမန်အဖြစ်ပေါ့မနေ့ကအထီးပေါ့နော်တရားဝင်ရုံပိတ်ရဲ့မရှိဘူးကချင်ပြည်နယ်နေဆိုလို့ရှိရင်ပြောမယ်ဆိုလေအကင်းနစ်တကူလို့ဆိုရင်တော့မတရားဝင်ရုံပိတ်တဲ့ရဲ့လေဒါကကပြောမလဲအေးအဓိကပေါ့နော်ဒီလိုမျိုးလူအခွင့်ရပြပါမရဘူးဆိုတာဒီလိုမျိုးပေါ့နော်ဆိုလို့ချင်တာပါတကယ်တမ်းဟိုတတ်မှတ်စီချင်တယ်ပေါ့နော်တရားဝင်ရုံပိတ်ရဲ့အဖြစ်နဲ့တတ်မှတ်မယ်ဆိုလို့ရှိရင်ပေါ့အဲ့ဒီကချင်ပြည်နယ်ပြည်သူတိုင်းရဲ့အတွက်လည်းဟိုစိတ်ချမ်းမြေ့စရာဖြစ်တယ်ပေါ့ဝန်ထမ်းတင်အောင်အနေနဲ့တော့ကျွန်တော်တို့ဒါအစိုးရရုံပေးရအနေနဲ့ဆိုရင်တော့ဒါဝန်သာတာပေါ့နော်ဒါပေမဲ့ကျွန်တော်တို့လည်းထက်တင်စဉ်းစားမှာကျွန်တော်တို့ဒီမြန်မာနိုင်ငံမှာကျတော့ဟိုတိုင်းသားအနေနဲ့ကျွန်တော်တို့ဒီပြည်နယ်ကျတော့ကျွန်တော်တို့ခုနှစ်ခုရှိရလေနော်ကချင်ပြည်နယ်နေ့လို့ကျွန်တော်တို့ရုံပေးရအနေနဲ့တတ်မှတ်မယ်ဆိုရင်လည်းဂျန်တဲ့ပြည်နယ်တွေအနေနဲ့ကျတော့ဘလို့နေထားမှရှိမလဲပေါ့နော်ဘာလို့ဆိုဒါတနိုင်ငံလုံးအစင်းနဲ့ကျွန်တော်တို့ဆောင်ရွက်ရမယ့်အပိုင်းဖြစ်သွားပြီဆိုတော့ပေါ့ဒီကချင်ပြည်နယ်ရုံပေးရကိုဆိုကျွန်တော်အနေနဲ့ဆိုတော့ဒီကချင်ပြည်နယ်ကိုနော်ရုံပရဲ့နေတော့တတ်မှတ်ခိုင်းစေချင်တာပေါ့ပြောမဆိုရင်ဒီကျွန်တော်တို့ဒီမြန်မာနိုင်ငံမှာတော့ပြောမဆိုရင်ဒီမတူညီတဲ့လူမျိုးစုတွေပေါ့နော်မတူညီတဲ့ပြည်နယ်တွေအကုန်ပေါင်းမှကျွန်တော်တို့ကဒီပြည်ထောင်စုတမတမြန်မာနိုင်ငံတော်ဆိုတော့ကျွန်တော်တို့ကတော့ဖော်ဆောင်ခဲ့တဲ့အတွက်ပြောမဆိုရင်ဒီသူ့ဒေတာနဲ့သူ့အနေနဲ့သူကတော့ပြောမဆိုရင်အလဲထားတဲ့နေထူနေမြတ်တွေအတိအမှတ်ပြုတင်တဲ့နေထူနေမြတ်တွေတော့သူ့ဟာသူရှိနေရပေါ့နော်အဲ့ဒါကိုကျွန်တော်နေတော့အတိမပြုခိုင်းစီချင်းတယ်ဒီနိုင်ငံတော်ကနေကြည့်မယ်ဆိုရင်ကျွန်တော်ကနိုင်ငံတော်နဲ့ကြည့်မယ်ဆိုရင်ဒီရုံးပရက်တွေများလာတဲ့ဟာကနိုင်ငံတော်တွေ့တော့တော့တိတ်အဆင်ပြေတွေဖြစ်နေလိုက်တယ်ဆိုတော့တိရောတိရဒါပေမဲ့ပြည်နယ်ရဲ့အခွင့်အရေးကိုပြန်ကြည့်မယ်ဆိုရင်ဒီလိုမျိုးနေတွေကရုံးပရက်ဖြစ်တတ်မှတ်ခိုင်းစီချင်းတယ်တတ်မှတ်တင့်တာပေါ့နော်တတ်မှတ်တင့်တယ်အဲ့တော့ကျွန်တော်ကချင်ပြည်နယ်နေ့တတ်မှတ်ခြင်းမတတ်မှတ်ခြင်းပြီးကျွန်တော်တို့ Facebook အခြေခံဥပဒေလက်ရှိ2008 Facebook အခြေခံဥပဒေမှာပြည်တော်စုရဲ့လုပ်ပိုင်ခွင့်ကကဏ္ဍကြီး17ခုရှိရဲကျွန်တော်တို့ပြည်နယ်ရဲ့လုပ်ပိုင်ခွင့်မှာကဏ္ဍကြီး10ခုရှိအဲကဏ္ဍကြီး10ခုထဲမှာလူမျိုးရေးကဏ္ဍမှာကျွန်တော်တို့ဒီမိမိရဲ့ဟိုတိုင်းသားတွေရဲ့ဒီကျွန်တော်ရွေးရင်ကျင်းမှုအမွေအနှစ်တွေကိုကျွန်တော်ထိမ့်သိမ်းရမယ်ဆိုတဲ့ကဏ္ဍအပိုင်းတော့ပါတယ်အဲဒီလိုနေ့ကိုတော့တတ်မှတ်မယ်ဆိုတဲ့အပိုင်းမှာကဏ္ဍကြီးဒီပြည်တော်စုလုပ်ပိုင်ခွင့်ရှိတဲ့ကဏ္ဍကြီး17ခုထဲမှာလည်းကျွန်တော်မတွေ့ရဘူးအနာ ਈ ရှိခုတယ်မှာလည်းမတွေ့ရအောင်သို့တော့ဒီလိုနေမျိုးပေါ်လောင်းပေါ်လောင်းတော့ကျွန်တော်တို့ဒါဒီခုကချင်ပြည်နယ်နေ့ကတော့ကျွန်တော်လွတ်လပ်ရေးပြည်တာနဲ့ချက်ချင်းပေါ်လာရဲနောက်မှလည်းကျွန်တော်တို့ဒါကျွန်တော်နိုင်ငံမှာဆိုရင်ဒါကချင်ပြည်နယ်နေ့တည်ဒါဟိုပြက်ကလေးဟို12ခုဟိုဒီလ12ခုနဲ့ကြည့်ရင်ပထမဆုံးပေါ်တာရဲ့နေ့လို့ပြောလို့ရအောင်ကချင်ပြည်နယ်နေ့ရှိရဲတခြားသောနေ့ရှိရဲအဲ့လိုနေမျိုးတွေပေါ်လောင်းအောင်ကျွန်တော်တို့တဦးတည်းရဲ့အမြင်ပြောရရင်ကျွန်တော်တို့ပြည်တော်စု level အဆင့်ကကိုယ်စားလှယ်တွေလုပ်ရင်တော့ပို့ပြီးတော့အောင်မြင်လိမ့်မယ်လို့ထင်ပါတယ်ကျွန်တော်တို့ဒီပြည်နယ်လွတ်တော်မှာလည်းကျွန်တော်တို့ဒီလွတ်တော်ကိုယ်တိုင်တက္ကသိုလ်ကျွန်တော်တို့ဒီပြည်နယ်နေ့ပေါ်ပေါ်ရေးတင်ခဲ့ပါကျွန်တော်တို့အားလုံးဝိုင်းဝန်းထောက်ခံခဲ့ပါတယ်သို့တော့ကျွန်တော်တို့ကိုယ်စားလှယ်တွေဝိုင်းဝန်းထောက်ခံခဲ့တော့လည်းပဲကျွန်တော်တို့ဒီဘက်ကနေမှအကောင့်ထဲပေါ်တဲ့နေရာမှာတော့အကောင့်ထဲမပေါ်နိုင်ခဲ့ဘူးဒီလိုအမြဲတမ်းဆက်ဆံအကောင့်ထဲဒီပြက်ကလေးထဲမှာကျွန်တော်တို့ဟိုတရားဝင်ရုံးပီးရဲ့အဖြစ်ကစားတဲ့ဟောလီဒေးအဖြစ်ပေါင်းတော့ကျွန်တော်ပြည်တော်စုလေဗယ်ကလို့ရင်တော့ကိုယ်စင်ပြေလိမ့်မယ်လို့ကျွန်တော်အနေနဲ့ဒါယူဆပါတယ်ကချင်ပြည်နယ်ရောက်လာတဲ့အတွက်ကျွန်တော်အနေနဲ့ဆိုတော့အရန်ဝမ်းသာတယ်ကြည်နူးမြည်ရယ်နော်ပျော်ရွှင်မြည်ရယ်ဒါပေမဲ့ပြန်စဉ်းစားကြည့်လိုက်ရင်ဒီအထိတ်မှနေ့တွေကနေ့တိုင်းတလို့ရောက်လာတယ်ဒ
ဒါမဲ့ကျွန်တော်တို့ဒီကချင်ပြည်နယ်တူပြည်နယ်သားတွေပေါ့နော်ဒီကချင်ပြည်နယ်အနေနဲ့တော့ရတညာထိုက်တဲ့အခွင့်အရေးတွေကိုအပြည့်အဝမခံစားနိုင်ဘူးလို့မြင်မိရတဲ့တော့ကျွန်တော်နေနဲ့စိတ်မကောင်းတော့ဖြစ်မိတာပေါ့နော်ဝမ်းလဲဝမ်းနေမိရဲ့လို့နော်လူအခွင့်အရေးနေနဲ့အပြည့်အဝခံအပြည့်အဝခံစားရတော့မဟုတ်ဘူးပေါ့နော်ဒါမဲ့လည်းပေါ့ဆိုနေရတယ်မှာအာလူအခွင့်အရေးနဲ့ဘယ်လိုပြောမလဲမကင်လို့တဲ့ညာရှိရပေါ့နော်အထူးသဖြင့်ပေါ့နော်အာထောက်ပြချင်တာကအခုကကချင်ပြည်နယ်နေနဲ့ပတ်သက်မှာဆိုတော့ပေါ့နော်အာမနစ်သုံးကအာ2020 January လဒီလပေါ့နော်အာမနောက်ပွဲကျင်းပတယ်ကချင်ပြည်နယ်နဲ့အထိုင်းမှတ်နေတယ်အဲ့ဒီမှာဘာတော့တွေ့လဲဆိုလို့ရှိရင်ကချင်ပြည်နယ်နဲ့ဒါပြောပေါ့နော်ကချင်အမျိုးသားအလံမတွေ့ရဘူးပေါ့နော်ဆိုတော့ဒါကလေကချင်ဒီပြည်နယ်မှာပတ်သက်ကချင်ပြည်နယ်မှာနေတယ်ပေါ့နော်ဒီဟာနဲ့ပတ်သက်ပြီးမှအခွင့်အရေးအလူခွင့်အရေးအပြည့်အဝမရတာနဲ့အတူတူပဲပေါ့နော်အဲ့လိုမြင်တယ်ပေါ့နော်ကျွန်တော်တို့ကဒီလူခွင့်အရေးနဲ့ကျွန်တော်တို့ကဒီမိုကရေစီနဲ့လို့ပြောရင်ကျွန်တော်ဒီမိုကရေစီလို့ပြောတာဒီကျွန်တော်တန်းလူခွင့်အရေးရဖို့လို့ကျွန်တော်ပြောထားတဲ့အတွက်ကျွန်တော်နိုင်ငံဒီဒီမိုကရေစီအစ်စ်မရသေးတဲ့နိုင်ငံဖြစ်တဲ့အတွက်ကျွန်တော်လူခွင့်အရေးကိုအပြည့်အဝရတဲ့နိုင်ငံမဟုတ်သေးဘူးလို့ဒါကျွန်တော်တဦးရဲ့အမြင်ပြောလို့ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီမိုကရေစီအစ်စ်လည်းမရသေးဘူးကျွန်တော်တိုင်းသားကြီးတောင်းဆိုတယ်ကျွန်တော်ဖက်ဒရယ်လည်းမရသေးတဲ့အတွက်ကျွန်တော်တို့ကဒါကျွန်တော်တူရဲအမြင်ရကျွန်တော်ပြည်နယ်အတွက်ငါပြည်နယ်သူပြည်နယ်သားတွေအတွက်လူခွင့်ရေးအပြည့်အဝမရသေးဘူးလို့ကျွန်တော်လည်းဆိုချင်ပါတယ်အဲဒါဘယ်ပိုင်းနေမှာမရဘူးဆိုတော့အားလုံးအသိဖြစ်ပါတယ်အစိုးရကိုပြောချင်တာတော့တော့ကျွန်တော်ဆိုဒီကချင်ပြည်နယ်နဲ့မှပြောချင်တယ်လဲဆိုတော့တော့ဒီကချင်ပြည်နယ်နဲ့ဆိုတော့ဟိုရတဲ့ကျွန်တော်အနေနဲ့တော့ဒီကချင်ပြည်နယ်ကိုဒီတနင်္ဂနွေလုံးအတိုင်းအတာမဟုတ်ရင်တောင်မှသူ့အနေနဲ့သူ့သူ့ကန်တာပေါ်တော့ကျွန်တော်တို့ပြည်နယ်တခြားပြည်နယ်မှာမဟုတ်တော့မှကျွန်တော်တို့ပြည်နယ်မှာရုပ်ပရေဖြစ်တတ်မှတ်ခိုင်းစေချင်တယ်ပြီးပလားဆိုရင်အခုဒီကျွန်တော်တို့စစ်ချောင်းနေရာပြည်သူတွေရဲ့လူမှုဘဝကိုတော့အပြည့်အဝတာဝန်ယူခိုင်းစေချင်တယ်ပြီးပလားဆိုရင်ဒီဝန်ထမ်းတွေခန့်တဲ့အချိန်မှာလည်းတော့ဒီဒေတာခံနေပေါ်တော့ဒေတာကိုတကယ်အကျိုးပြုခြင်းနဲ့ဒေတာခံတွေကိုဦးစားပေးပြီးမှခန့်ခိုင်းစေခြင်းနဲ့နောက်ဆုံးအတွက်ကအစိုးရဒီကိုပြောချင်တာကကျွန်တော်ကတော့ဒီကျွန်တော်တို့ဒီပြည်ထောင်စုတမဒမြန်မာနိုင်ငံတော်ဆိုရနဲ့အညီတော့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုစနစ်ကိုအမြန်ဆုံးဖော်ဆောင်ပေးပါလို့တော့ပြောချင်အမှန်ကပေါ်တော့ဒီကချင်ပြည်နယ်နေအထိမ်းမှတ်ဖြစ်ပြီးတော့မနောက်ပွဲလုပ်တယ်ဆိုတာကတော့အစိုးရကလည်းဥဆောင်မလုပ်တာမဟုတ်ဘူးပေါ့နော်အဲဒီမနောက်ပွဲလုပ်ဖို့သူရဲ့ပွဲအဖွဲ့ဝင်ကော်မတီရှိရပေါ့နော်သူတို့ကဦးစီးပြုလုပ်ရတာဆိုပေမဲ့လည်းအစိုးရကတော့အကူအညီပေးရလေအဲ့ဒီခါမှာဖြစ်စေချင်တာကနောင်လာမယ့်အခါကျအကယ်၍နော်မနောက်ပွဲလုပ်လာတဲ့အခါကျလို့ရှိရင်အဒီကချင်ပြည်နယ်နော်ကချင်အမျိုးသားအလံကိုပေါ့နော်အလွန်စစ်နွန်းသူစစ်တင်လဲဒါအထိမ်းမှတ်ဖြစ်ပေါ့နော်ကချင်ပြည်နယ်နေဖြစ်တဲ့တက်ဆောင်မှုနောက်တစ်ခုပေါ့နော်နောက်တစ်ခုကျတော့ဒီနှစ်ကခရိုင်နှစ်တွေကလို့အလိုပွဲစစ်စစ်ကကလုံးလုံးမရတော့ဘူးအဲ့လိုဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကချင်ပြည်နယ်နဲ့တက်ခါပေါ့နော်ကချင်ပြည်နယ်နဲ့အဲ့ပတ်သက်တဲ့အထိမ်းမှတ်တစ်ခုခုပေါ့နော်ဥပမာပေါ့လေစာပေပတ်သက်တာပေါ့နော်ဒါပါတော့ဆိုင်စကုန်းတို့ပေါ့စတာပြိုင်ပွဲဒါမှမဟုတ်ဘယ်လိုပြောမလဲပစီဆောင်းပါပြိုင်ပွဲပေါ့နော်အဲ့လိုမျိုးတွေဖြစ်ပေါ့နော်ဒါအထိမ်းမှတ်နေတဲ့လှုပ်စေချင်တယ်ပေါ့နော်အဲ့ဒါလေးပေါ့နော်လှုပ်စေချင်ပါတယ်လို့ဆိုရအောင်